ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဦးနာသားတို့၏စီရင်စွမ်းရင်ကမဟာလတ္တပိဆက်ကများလိလအတွင်ဘလောက်တိမျိုးစားဖြစ်စေခဲ့ပြီလဲပြောပြပါမည်တဲ့ရေဘော်ရှန်လေးမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဟုတ်ပဲမင်္ဂလာပါရေဘော်ရှန်လေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ဩဂတ်လ20ရက်နေ့ဒီကနေ့မှာတော့မန်လေးမှာရှိတဲ့စစ်ကွေးသရောင်းစားတွေအကြောင်းကိုပြောမှရတော့မယ်ကျွန်တော်ရေးပြီးပါတယ်ကားသမားတွေခင်ဗျာစီလဲတန်းစီရလမ်းကြီးလဲအတောင်းခံပြီးရတဲ့အဖြစ်နဲ့ကြုံနေရလို့ပြီးတော့ကျွန်တော်တို့ရဲ့မိဘပြည်သူတွေဗျာဒါအိမ်ဆိုင်လေးတွေဖွင့်ထားတဲ့ကျွန်တော်တို့ရဲ့ပြည်သူတွေဒုက္ခရောက်နေလို့နောက်တဲ့တစ်ခါမှာတော့ဖန်အမျိုးအတွင်းထဲမှာရှိတဲ့ပြည်သူစစ်တွေလက်နက်ချပြီးတော့ KNUC မှာအလင်းဝင်သွားတဲ့အကြောင်းနောက်ဆုံးသတင်းတစ်ပုဒ်မှာတော့အိုးမရှိအိမ်မရှိသရောင်းစားတွေကအိမ်ရဲ့တန်ဖိုးအိုးရဲ့တန်ဖိုးကိုနားမလဲတဲ့အကြောင်းတွေကိုပြောပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့တဲ့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းကိုတလေးစားဖိတ်ခေါ်လိုက်ပါပထမဦးစွာကျွန်တော်တို့2024ဇန်နဝါရီလကနေပြီးတော့ April 4လတာတိုက်ပွဲတွေဖြစ်ပွားတဲ့အကြောင်းကိုကျွန်တော်ရဲ့မိဘတွေကိုအရင်ဦးဆုံးပြောချင်တယ်ထူးခြားမှုတွေရှိနေလို့ပါကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တွေလည်းသိရှိဖို့အတွက်ကျွန်တော်ကပြောချင်တာအဲ့ဒီ4လတာကလာတိုက်ပွဲတွေတိုက်ပွဲပေါင်း2539ပွဲဖြစ်ပွားခဲ့အဲ့ဒီတိုက်ပွဲတွေဟာကျွန်တော်တို့အကြမ်းဖက်စစ်ခွေးတွေကိုအမုတ်ကျိတ်ခဲ့တဲ့ပွဲတွေအဲ့ဒီအမုတ်ကျိတ်တဲ့နေရာမှာအကြမ်းဖက်စစ်တပ်ရဲ့ရမခတ်လို့စစ်တိုင်းရုံးတွေပြီးတော့ကုတ်ကဲရေးရုံးတွေပြီးတော့ဖြူဟာဂုံးတွေလက်နက်ကြီးဂုံးတွေနဲ့စစ်ခွေးရှိတဲ့နေရာတိုင်းကိုအပေါက်ချိတ်ခဲ့တဲ့ပွဲပေါင်း2539ကြိမ်အဲ့ဒီမှာချမ်ဘတ်စစ်ကမ်းပေါင်း254ခုတိုက်ခိုက်သိမ်းပိုက်အမှုတ်ချိတ်နိုင်ခဲ့တာကျွန်တော်ရေးမိပါတယ်ဆိုတော့အဲ့ဒီတိုက်ပွဲတွေမှာထူးခြားတဲ့အကြောင်းကိုလည်းပြောချင်တယ်လေးလာတာတိုက်ပွဲအတွင်းမှာပဲကျွန်တော်ပြောနေတာကျွန်တော်ပြောပါတယ်ဘာတွေထူးခြားလဲဆိုတော့စကိုင်းတိုင်းမှာတိုက်ပွဲဖြစ်ပွားမှုကအများဆုံးပါဟာအဲ့ဘောကောင်းနေတော့ကျွန်တော်ရေးပြီးပါတယ်ကျွန်တော်တို့ရှမ်းမင်းစစ်စင်ကြီးပြီးတော့တစ်ဆင့်ဆက်ကွန်ပရမာလိုင်းပြီးတော့ second flight နေမှာတိုက်ပွဲတွေဖြစ်ပွားခဲ့တာရှိတယ်ပြီးတော့ကျွန်တော်တို့အရခတ်တပ်တော် A တိုက်ပွဲဖြစ်ပွားခဲ့တာရှိတယ်ပြီးတော့အခြားသောဒေသတွေမှာလည်းစစ်မျက်နှာပုံဘောင်းဆောင်ဖွင့်နေတဲ့အချိန်မှာကျွန်တော်တို့သကိုင်းတိုင်းကအဲ့ဒီလေးလကာလအတွင်းထဲမှာတိုက်ပွဲဖြစ်ပွားဆုံးအများဆုံးတယ်ဗျာဟုတ်ကဲ့ပါကျွန်တော်ရေးပြီးပါတော့963ကြိမ်တိုက်ပွဲဖြစ်ပွားခဲ့တယ်ဒုတိယကတော့အရကတက်တော် AA ပါ၎င်းပြည်နယ်အတွင်းထဲမှာ285ကြိမ်ဖြစ်ပွားခဲ့ပြီးတော့မကွေးတိုင်းကတော့တတိယနေရာရပါတယ်အဲ့ဒါကတော့214ကြိမ်နဲ့ပါကျွန်တော်ရေးမိပါတယ်ဟုတ်ပြီကျွန်တော်ရေးမိပါတယ်ဒါကထူးခြားတဲ့အချက်ကျွန်တော်တို့ရဲ့သခိုင်းမကွေးဟာကျွန်တော်တို့ရဲ့အညာသားကြီးတွေကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေဘလောက်ထိအလုံးလုံးလဲဆိုတာကိုဖော်ပြတဲ့ညွှန်းကိန်းမှုလို့ကျွန်တော်ကလီလီဆဆသင်ပြနေခြင်းဖြစ်တယ်ဗျဟုတ်ပြီအဲ့ဒီတိုက်ပွဲအတွင်းမှာအယက်သားထိခိုက်ဒိဆုံးမှုက459ဦးပြီးတော့ဒဏ်ရာရှိသူက642ဦးဒါတွေအဲ့ဒီမှာကကျွန်တော်တို့ဒဏ်ရာရရှိတယ်ကျွန်တော်တို့ဒီပေါ်တော့ရက်သားတွေထိခိုက်ဒိဆုံးခဲ့တဲ့နေရာမှာပုံစံမျိုးမျိုးရှိပါတယ်အဲ့ဒီပုံစံတွေကဘာတွေပါမလဲဆိုရင်ကျွန်တော်တို့လက်နက်ကြီးပစ်ခတ်မှုတွေပြီးတော့အကြမ်းတ်ဖက်စစ်တပ်ကကျွန်တော်တို့ဘာလို့မနော်တော့ဒီသူတို့ရဲ့တန်တရာဆိုတဲ့ဒါပုံစံတွင်နဲ့အမျိုးမျိုးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့တာတွေပြီးတော့ကျွန်တော်တို့ရဲ့ရက်သားပြည်သူတွေကျွန်တော်တို့ရဲ့ကြေးရွာတွေကိုစစ်ကြောင်းတွေထိုးပြီးတော့ခေါင်းစဉ်မဲ့တပ်ဖြတ်မှုတွေကြားရဲမှာကျွန်တော်တို့ပြည်သူတွေဒိဆုံးမှုအဲ့ရရှိခဲ့မှုတွေကိုကျွန်တော်ကတင်ပြနေခြင်းဖြစ်တယ်ဗျဟုတ်ပြီနိုင်ငံတော်ဝန်လုံးမှာတိုက်ပွဲပေါင်း
2500ကျော်လီလာအတွင်းထဲမှာပဲเนาะကျွန်တော်ရဲ့မိဘတွေအဲ့ဒီမှာစစ်ခွေးခွေးကြီးခွေးပေါက်ခွေးသားပေါက်တွေအကုန်လုံး3240နဲ့တဦးတိတိသိဆုံးခဲ့တယ်ကျွန်တော်ရဲ့မိဘတွေခွေးတွေဝတ်တွေပေါ့ဗျာဟုတ်ကဲ့ပါအဲ့ဒီမှာထိရိုက်တန်းရရပြီးတော့ဖွာလံပြဲအတူအပြက်ဆုံးပြတ်တတ်နေတဲ့ကောင်တွေက2383ဦးဒါကစရင်မှာပဲရှိသေးတယ်เนาะကျွန်တော်ပြီပါစရင်လေးပေါ့เนาะဒီလေးလာတကာလာအတွင်းမှာဟုတ်ပြီကျွန်တော်တို့ရဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေထိခိုက်မှုတွေကကျွန်တော်တို့ကြာဆုံးသွားတဲ့ရဲပေါ့286ဦးကြာဆုံးခဲ့တယ်ပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့တဲ့ရဲပေါ်တွေက225ဦးဖြစ်ပါလေကျွန်တော်ရင်ပြပါလေဒီကနေ့မှာကျွန်တော်တင်ပြခဲ့တဲ့ဒီလေးလာတာတိုက်ပွဲအတွင်းရဲ့အနှစ်ချုပ်ကိုကျွန်တော်ရဲ့မိဘတွေကိုထင်သာမြင်သာရှိအောင်ပြောပြအဲ့ဒီမှာကျွန်တော်ရဲ့မိဘတွေကအချိုးကျပြီးတော့ပြန်လည်သုံးသပ်ပေးပါဆိုတော့ကျွန်တော်တို့တိုက်ပွဲဖြစ်တဲ့ဒီတာဟာထူးခြားစွာနဲ့ပဲကျွန်တော်တို့ရဲ့ဇခိုင်းကျွန်တော်တို့ရဲ့မကွေးကျွန်တော်တို့ရဲ့အညာမြေမြေပြတ်လွင်ပြင်ကြီးမှအများဆုံးဖြစ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပြန်ရရင်အဲ့ဒီမှာကျွန်တော်တို့စစ်ခွေးမိသားစုတွေစစ်ခွေးပေါက်တွေစစ်ခွေးအကြီးကြီးတွေပါအပါအဝင်များပြားလာတဲ့စစ်ခွေးပေါက်9000ဝန်းကျင်ကိုကျွန်တော်တို့ရဲပြည်ကိုအခမဲ့ပို့ဆောင်နိုင်ခဲ့တယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတော့ကျွန်တော်တို့ပြည်သူလူထုရဲ့အသက်အဝန်းအစီအကိုကာကွယ်စောင့်ရှောက်ရင်းနဲ့200ကျော်ကျွန်တော်တို့မြင့်မြတ်စွာသိဆုံးခဲ့ရပါတယ်မြင့်မြတ်စွာကြာဆုံးခဲ့ရပါတယ်ကျွန်တော်ဆိုတော့ဒီအချင်းတွေမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ရင်စွန့်ရင်တိုက်ခတ်ရင်စွန့်ရင်စည်ရင်စွန့်ရင်တွေမြင့်လာတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်ကတစ်ဆက်တည်းတင်ပြခြင်းနဲ့ပြီးတော့အဲ့ဒီမှာရရှိထားတဲ့လက်နက်ခဲယမ်းတွေကလည်းပဲကျွန်တော်တို့အရင်အချိန်တုန်းကလက်နက်တလက်ရဖို့ကိုကျွန်တော်တို့အခက်အခဲမျိုးစုံနဲ့ရုန်းကန်ခဲ့ရတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအခုအချိန်မှာတိုက်စီရမိခဲ့တဲ့လက်နက်တွေနဲ့အတူတူနောက်တဲ့စစ်စင်ရေးတွေမှာပို့ပြီးတော့ခန္ဓာကြီးကျယ်တဲ့အောင်မြင်မှုကြီးတွေမြင်ရမှာပို့လို့ကျွန်တော်ကဒီလေးလာတာကာလအတွင်းကတိုက်ပွဲအနှိမ့်ချုပ်ကိုကျွန်တော်မိဘတွေကိုတင်ပြခဲ့ခြင်းဖြစ်တယ်။ဒါဆိုရင်တော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့တိုင်းရင်းသားညီကိုမောင်မတွေရဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့လေးလာတာရဲ့အောင်မြင်မှုတွေကိုကိုယ်ကိုယ်ပြပြတင်တင်ရှားရှားမြင်တွေ့ခဲ့ရပြီလို့ကျွန်တော်ယူဆပါရစေ။ဒါကကျွန်တော်တို့နိုင်ငံအတွင်းမှဒီတစ်ကမ္ဘာလုံးမှာရှိတဲ့ကျွန်တော်တို့ရဲ့ဓမ္မဘတ်တော်သားကျွန်တော်တို့ရဲ့ဂျေဇုရှင်မိဖတို့ရဲ့ကိုညီဝင်းရဲ့ဟူကြောင့်အချိန်တို့အတွင်းမှာဒီလိုအောင်မြင်မှုတွေအများပြားရရှိမိတာကိုကျွန်တော်ကပြောပြခြင်းလားဒါကြောင့်လည်းပဲအဲမဲ့ passive ဘက်ကဓာတ်တွေကိုမနာလိုမရှုစိတ်ဆိုတော့ကျွန်တော်တို့ကတစ်ခါတစ်ခါကျရင်သူတို့ချဲလန့်လုပ်ခြင်းစိန်ခေါ်ခြင်းမင်းတို့ငါတို့နဲ့အတူတူစစ်ကိုစစ်နဲ့တူအောင်တိုက်မင်းတို့လည်းမြို့ပြင်ထွက်ငါတို့လည်းမြို့ပြင်မှာချပြီးသွားရင်ငါတို့ရဲ့မြို့အိမ်အိုးဂျွာတွေကိုကျွန်တော်တို့ရဲ့မြို့ဂျွာတွေကိုမင်းတို့ဘုံမကျင်းနဲ့ငါတို့လည်းမြို့ဂျွာတဲမှာမနေဘူးပြောချင်တာကဒါကျွန်တော်လူငယ်တယောက်လူမျိုးကျွန်တော်ပြောချင်တဲ့စကားပေါ့ဗျာဘာဖြစ်လို့လဲဆိုတော့တို့ဟာဒီနိုင်ငံတွင်းထဲမှာရှိတယ်တို့စစ်ရှုံးသွားတိုင်းတို့စွန့်လွတ်လျက်ရတဲ့မြို့ဂျွာတွေကိုဘုံကျဲတိုက်ခိုက်နေတာကိုကျွန်တော်မိဘတွေလည်းတွေးရှိမှာဖြစ်တယ်ဟုတ်ပြီအဲ့ဒီအကြောင်းတွေကိုကျွန်တော်မပြောခင်မှာမန္တလေးမှာရှိတဲ့ဒရောင်းသားတွေအကြောင်းကိုကျွန်တော်အရင်ပြောမှကျွန်တော်ရေးပြပါတယ်။ဆိုတော့ပြောရတာလေဗျာတကယ်ရုံဖို့ကောင်းတယ်သူတို့အကြောင်းဆိုတော့မန္တလေးတွင်းထဲမှာရှိတဲ့အကြမ်းမဲ့ဖက်စစ်ခွေးတွေကစင်ကရီးယားနဲ့ဖက်ပြေးလာပြီးတော့မန္တလေးမှာစုနေတဲ့စစ်ခွေးတွေပြင်ဦးလွေမှာလည်းခဏော်နီခဏော်နဲ့ဖြစ်နေတဲ့စစ်ခွေးအပေါင်းဆိုတော့မန္တလေးကပြည်သူတွေနဲ့အဲ့ဒီပဝင်းကျင်မှာရှိတဲ့ကျွန်တော်တို့ရဲ့အရက်သားတွေကိုတော့နှိပ်စက်နေပါပြီဗျာသူတို့ဟာလက်ရှိအချိန်မှာမန္တလေးတွင်းထဲမှာကျွန်တော်တို့ပြည်သူတွေခက်ခဲခဲရပ်တည်နေရတာမန္တလေးတိုင်းနဲ့ဒါအနီးပတ်ဝန်းကျင်မှာရှိတဲ့မြို့ရွာတွေမှာလက်ခက်ခဲနေတာကိုကျွန်တော်နေ့စဉ်နဲ့အများကြားနေရလို့သူတို့ကိုလည်းကျွန်တော်တို့ပြင်းပြင်းထန်ထန်အသိပေးမယ်ပြင်းပြင်းထန်ထန်ကျွန်တော်တို့တုံ့ပြန်သွားမှာကျွန်တော်ရေးပြပါတယ်ကားသမားတွေခင်ဗျာစီလဲတန်းစီတိုးရသေးတယ်လမ်းပေါ်မှာစီတိုးတာလေဗျာလမ်းပေါ်မှာကာမရက်လို့သူတို့အမေအိမ်ထဲမှာသွားရက်ကမှာကျွန်တော်ရင်ပြပါတယ်စဉ်းစားကြည့်ပါစဉ်းစားကြည့်ပါကျွန်တ
ကျွန်တော်ယင်ကြီးစွာနဲ့ပဲပြောတာနော်လမ်းပေါ်မှာစီတန်းစီရပါတယ်ဆိုမှလမ်းပေါ်မှာမရက်လို့သူတို့အမေရဲ့အိမ်ထဲမှာသွားရက်ကမလားလမ်းပေါ်မှာကားရက်လို့တဲ့အဲ့ဒါကိုလည်းပတ်စံကောက်သေးတယ်လမ်းကြီးတဲ့ဩခက်ပါပြီကျွန်တော်ရင်ပြီးပါတယ်ဆိုတော့ဒီတရောင်းသားတွေနဲ့ပတ်သက်ပြီးတော့ကတော့ဒီကောင်တွေတောင်းစားနေတာကလည်းနှစ်ပေါင်း80ကျော်ကြာပြီကျွန်တော်ရင်ပြီးပါတယ်အဲ့ဒီချက်ဆိုးတာကကျွန်တော်တို့သူတို့ကစီကိုကိုလာလေးတွေနဲ့ရောင်းတယ်ကိုလာလေးတွေနဲ့ရောင်းတော့ကျွန်တော်တို့ရဲ့ပြည်သူတွေကလည်းပဲဟာသူတို့ကစီကလူကြီးတိုင်းမှာဝယ်လို့မရတော့ဘူးဗျအဲ့တော့စီဘူးလေးတွေနဲ့တွားပြီးတော့ဝယ်တာရှိတယ်ဆိုတော့စီဘူးနဲ့ထဲတဲ့သူတွေကိုလည်းဖမ်းတယ်အဲ့ဒီစီဘူးထဲမှာပါတဲ့စီတွေကိုလည်းအကုန်လုံးကိုသိမ်းတယ်အဲ့တော့ငါတို့ပစ္စည်းငါတို့စီငါတို့ပတ်စံနဲ့ငါတို့ဝယ်တာမင်းတို့အမေတို့ရဲ့ပတ်စံပါလားလို့ပဲကျွန်တော်ပြောချင်ပါတယ်မေးချင်ပါကျွန်တော်ဗီဒီယိုကိုကြည့်နေတဲ့စခွေးဘောမတစ်တိုက်နဲ့စခွေးတွေတည်တည်ချချာခင်ဗျားတို့နားထောင်ခင်ဗျားတို့ကို3ပေးနေတာအတိပေးနေတာခင်ဗျားတို့ကိုကျွန်တော်တို့အပြစ်ပေးတော့မှာမဟုတ်လို့ကိုယ်လှည့်ကြရင်တော့ကိုယ်မနှဲ့စကြည်နောက်ထပ်ဒီတဲ့ပုံဆိုးတာကကျွန်တော်တို့ပြည်သူတွေဈေးဝယ်နေတဲ့အချိန်ဆိုတော့မန်လေးဈေးကြိုမှာဈေးဝယ်တာဗျာဘာထူးဆန်းလဲကျွန်တော်ရင်မိပါတယ်စဉ်းစားပေးမန်းလေးဈေးကြိုမှာကိုပစံနဲ့ကိုဈေးဝယ်ပြီးတော့ကိုဆွဲချင်းတော့ကိုဆွဲပြီးပြန်လာတာကိုအဲ့ဒါကိုအဲ့ဒီပစ္စည်းတွေကိုစစ်ဆေးတယ်အဲ့ဒီပစ္စည်းတွေကိုတိမ့်တယ်အဲ့ဒီပစ္စည်းတွေကိုဖမ်းတယ်ဆိုတော့ဘာသဘောလဲရေတံမှုတစ်ခတ်တောင်မှဝယ်လို့မရတဲ့အခြေအနေရေတံမှုတစ်ခတ်ဝယ်မယ်ဆိုရင်ဈေးဝယ်မယ်ဆိုရင်အဲ့ဒီမှာရှိတဲ့အုတ်ထုတ်ရေးမှုတွေရဲ့ခွင့်ပြုချက်ရမှာလေဘလောက်ထိတရောင်းစားဆန်လဲဘလောက်ထိခွဆောင်းခုတ်လဲဘလောက်ထိပညာမဲ့လဲဘလောက်ထိစောဝါရုပ်မှာလွန်လဲဆိုတာကိုကျွန်တော်အံအောနှပန်းမြင်တွေ့နေရတာကြားနေရတာကျွန်တော်ရင်ပြပါတယ်ကိုပစံနဲ့ကိုဈေးဝယ်တာတော့မှအဲ့ဒီမှာရှိတဲ့အုတ်ကြီးတွေကိုထောက်ခံစားသွားယူရမယ်အုတ်ကြီးတွေစီကအုတ်ကြီးတွေကထောက်ခံမှဈေးဝယ်ရမယ်ဆိုတဲ့နောက်ခါရှိသေးတယ်ကျွန်တော်ရင်မိပါတယ်ကျွန်တော်တို့ကားခိတ်တိုင်းကားခိတ်တိုင်းကိုသူတို့ကဝင်ရောက်ပြီးတော့အဲ့ဒီမှာရှိတဲ့ကားတွေကိုဝင်ရောက်ပြီးတော့စစ်ဆေးတယ်ပြီးတော့ကားထဲမှာရှိတဲ့ကုန်စည်တွေနဲ့ကားထဲမှာရှိတဲ့ဓာတ်ဆီဒီဇယ်တွေကိုဖမ်းသေးတယ်ဗျာကျွန်တော်တို့နေမြို့လေးတွေနေကျွေးရွာလေးတွေမှာကအားလုံးကျွန်တော်ရင်မိပါတယ်တိတဲ့အတိုင်းပဲကိုယ်အိမ်ဆိုင်လေးတွေအတွက်ဈေးတက်ဝယ်ကြတာအချို့ကဆိုင်ကယ်လေးတွေနဲ့အချို့ကဓမိုင်းတနိုင်ဟဟလာနောက်တွဲဘိန်းလေးတွေနဲ့အချို့ကလိုင်းကားလေးတွေနဲ့ပေါ့ဗျာဆိုတော့ကျွန်တော်တို့အိမ်မှာကျွန်တော်တို့အိမ်ဈေးဆိုင်လေးအတွက်ကျွန်တော်တို့ဝယ်တဲ့ပစ္စည်းတောင်မှကျွန်တော်တို့ကအုတ်ချုပ်ရေးမှုသရောင်းစားတွေရှိမှသွားပြီးတော့ထောက်ခံစားသွားယူကြတယ်ဘာဘာပစ္စည်းဝယ်မယ်ဆိုတဲ့စည်ရင်းမှာမရသေးတယ်ပြီးတော့သူတို့ကမတင်ငါဘူးသူတို့ကလှုပ်ချင်တဲ့ဆိုရှင်အဲ့ဒီဝယ်လာတဲ့ပစ္စည်းတွေကိုဖန်စီထိမ့်သိမ့်သွားသေးတယ်ပြန်တက်ပစ္စည်းတွေကိုတိမ်ွားတယ်ပေါ့ဗျာအဲ့ဒါကျွန်တော်တို့ပြည်သူတွေရဲ့ချွင်းနဲ့ဇာနဲ့ရတဲ့ပတ်စံအဲ့ဒီပတ်စံနဲ့ကျွန်တော်တို့ရောင်းဝယ်ဖောက်ကားနေကြတာအချို့ဆိုရင်သူတို့အိမ်မှာစားဖို့အတွက်ဝယ်သွားကြတာဒီလိုအခြေအနေဇိုးတွေကိုကြုံတွေ့နေရတာမန်လေးအတွင်းမှာကျွန်တော်ပြပါမန်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကအခုသတိပေးချင်တာမန်လေးတိုင်းတိုင်းမှာရှိတယ်မန်လေးမြို့အတွင်းမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေအဲ့ဒီသူတွေအကုန်လုံးရဲ့စည်ရင်မှတ်ပေးထားပါကျွန်တော်တို့ကအတိပေးမယ်သတိပေးမယ်ပြီးသွားရှင်တော့အပြစ်ပေးမှာကျွန်တော်တို့မန်လေးကိုစစ်စင်ရေးကြင်ညာပြီးသွားပြီမန်လေးကိုစစ်စင်ရေးကြင်ညာပြီးသွားပြီဆိုရင်တော့မန်လေးအတွင်းထဲမှာရှိတဲ့အကြမ်းဖက်ဖက်စစ်တဲ့စစ်ခွေးတွေအကုန်လုံးနဲ့အကြမ်းဖက်ဖက်စစ်ခွေးတောက်တိုင်တွေအကြမ်းဖက်ဖက်စစ်ခွေးတလန်တွေအကြမ်းဖက်ဖက်စစ်ခွေးတွေအကုန်လုံးကိုအမှုန့်ကျိတ်မှာပို့လို့ဒီချင်းတွေမှာခမ ्या တို့ခုချိန်ထိနောင်တမရသေးတာအော်မဆုံးဘူးကိစ္စဆက်တောင်းစားလာခဲ့တဲ့အခြေအနေခမ ्या တို့ကတောင်းစားတာကလွဲပြီးကျန်တာဘာမှမတက်တဲ့ခမ ्या တို့ရဲ့အစ်စ်အတန်ခမ ्या တို့ပြန်စင်စားကျွန်တော်တို့ပြည်သူတွေရှိကလက်နက်နဲ့တစ်မျိုးလက်ဖြတ်ပြီးတစ်မျိုးချင်းချောက်ပြီးတစ်မျိုးနှီးမျိုးစုံနဲ့တောင်းစားခဲ့တဲ့ခေတ်နှီးမျိုးစုံနဲ့တောင်းစားခဲ့တဲ့အချိန်
မကြခင်အဆုံးသတ်တော့အဆုံးသတ်မဲ့ပွဲခမားတို့ကအကုန်လုံးကိုရောပြီးတော့ကျွန်တော်တို့ကအဆုံးသတ်ပေးသွားမယ်ကျွန်တော်ရည်ပါတယ်ဟုတ်ပြီနောက်ထပ်တစ်ခုကိုချက်ချင်းကြည့်အောင်ကျွန်တော်ရည်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ကြည်မဖောက်ရပဲနဲ့ကျွန်တော်တို့ဘယ်လိုပြောမလဲစေးစိတ်မကုံလိုက်ဖင်းနဲ့ပြီးသူစစ်60ကျော်ကိုရရှိလိုက်ပါတယ်ကျွန်တော်ရည်ပါတယ်အဲ့ဒါကတော့KNU ထိန်ချုပ်နေမြေတွင်းထဲမှာရှိတဲ့ဖက်အံမြို့မှာဖြစ်ပွားသွားတာဆိုတော့ပရမသတင်းတစ်ခုလေကျွန်တော်ထွက်လာသေးတယ်ပြီးခဲ့တဲ့ဒါတပတ်10လောက်ကထင်ပါတယ်ဗျဆိုတော့အဲ့ဒီမှာလည်းပဲကျွန်တော်တို့ပြည်သူစစ်တွေဟာကျွန်တော်တို့အကြမ်းဖက်စစ်တပ်ရဲ့အောက်မှာမနေတော့တဲ့အတွက်သူတို့ရဲ့လက်နက်တွေကိုတစ်ချိန်အနှံခဲ့တယ်အခုဒုတိယအချိန်ဖြစ်ပြည်သူစစ်60ကျော်ဟာကျွန်တော်တို့ KNU C မှာတရားဝင်လက်မှတ်လာထိုးပြီးတော့သူတို့ကပြည်သူစစ်မဟုတ်တော့ပါဘူးသူတို့ဟာအယက်သားအနေနဲ့ပြန်ပြီးတော့နေထိုင်ခွင့်ပြုပါဆိုတာမျိုးကိုအတိပေးပြီးတော့သူတို့တွေတရားဝင်အားယူသွားကြပါတယ်ဆိုတော့ဒီအချိန်တွေကိုဘာကြောင့်ဖန်မှဖြစ်တာလဲဘာကြောင့်ကင်းပြည်နယ်တွင်းမှာရှိတဲ့ပြည်သူစစ်တွေမျက်ခုံးလှုပ်နေတာလဲဘာကြောင့်ကြောက်လန့်နေရလဲဆိုတဲ့အဖြေတွေကလည်းရှိနေတာဟုတ်ဗျလိမ်မာပါယဉ်ကျေးပါပေးပွေပါဆိုတော့စစ်ခွေးနဲ့ပေါင်းရင်တော့စစ်ခွေးပဲဖြစ်မှာလူရုပ်မာနဲ့ပေါင်းရင်နဲ့အဲ့ဒီပေါင်းတဲ့သူတွေအကုန်လုံးကလူရုပ်မာပဲဖြစ်မှာသရောင်းသားနဲ့ပေါင်းရင်တော့သရောင်းသားပဲဖြစ်မှာကိုဗျဒီအခြေအနေကိုလည်းအချို့ကအမြင်မှန်နေရသွားပါပြီအမြင်မှန်နေရသွားတဲ့သူတွေအကုန်လုံးကိုလည်းကျွန်တော်တို့ပြည်သူအလုံးကကြိုဆိုလျက်ပါကျွန်တော်ပြီးပါတယ်ဟုတ်ကဲ့ပါနောက်ထပ်အချိန်ကျွန်တော်တို့အကြမ်းဖက်စစ်တပ်ဟာလက်ရှိအချိန်မှာကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့မြို့ရွာတွေကိုဘုံကျဲတိုက်ခိုက်မှုတွေကိုကျွန်တော်ရဲ့မိဘတွေကိုပြောချင်တယ်။ဆိုတော့ကျွန်တော်လည်းနေစင်တဲ့အမျှကျွန်တော်တို့ရဲ့မိဘပြည်သူတွေကိုအမြဲမပြတ်သတိပေးနေတာပါ။နထိုးကြီးမြို့ပေါ်မှာကျွန်တော်တို့အကြမ်းမဲ့စစ်ခွေးတွေကဘုံကြီးကျောင်းအပါအဝင်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အိုးအိမ်တွေအပေါ်ကိုဘုံကျဲတိုက်ခိုက်မှုလုပ်ခဲ့တယ်။အဲ့ဒီဘုံကျဲတိုက်ခိုက်မှုတွေအတွင်းမှာကျွန်တော်တို့ရဲ့ပြည်သူ၃ဦးတေဆုံးခဲ့ရတယ်။ဘုံကြီးကျောင်းကိုပေါင်900ဘုံကြတဲ့အချိန်မှာအဲ့ဒီဖုံးကြီးနဲ့နောက်တဲ့ပြည်သူ2ဦးထပ်ပြီးတော့ဒဏ်ရာရရှိခဲ့တယ်ကျွန်တော်မြင်ပါတယ်။ဒါပဲလားမဟုတ်သေးဘူးကျွန်တော်မြင်ပါတယ်။စကိုင်းတိုင်းထီးတိုင်းမြို့မှာလည်းပဲပေါင်900ဘုံ3လုံးကျဲသွားတယ်။ဝိုင်းချွဲတိုက်လေရင်းတဲ့ဘုံသီးပေါင်း20ကျော် 30 နီးပါးကိုကျဲချသွားတယ်လို့ကျွန်တော်တို့ဒေသခံ2ဦးကသတင်းပေးပို့ထားပါတယ်ကျွန်တော်မြင်ပါတယ်။သူတို့ဘာကြောင့်ဒါတွေလုပ်နေတာလဲ။ဆိုတော့အပြင်အားလုံးကိုလေကျွန်တော်ရဲ့မိပါတယ်ကျွန်တော်ဗီဒီယိုကြည့်နေရှင်းတယ်ကွန်မန့်မှာရေးပေးခဲ့ပါကျွန်တော်ရှေ့မှာပြောပြသလိုမျိုးအိုးမရှိအိမ်မရှိသရောင်းစားတွေအိုးပိုင်အိမ်ပိုင်နဲ့မหนีခဲ့ရဘူးတော့အိုးအိမ်တွေကိုဖျက်ဆီးနေတာကျွန်တော်တခါပြောဘူးတယ်ကိုရဆိုင်တော်မှဖြစ်မြောက်အောင်မလုပ်ဘူးတဲ့အကြမ်းမဲ့ဖက်စစ်ခွေးမိသားစုအာနာ၃ပြီးပဲပတ်စံရှာတတ်တယ်လက်နက်၃ပြီးပဲပတ်စံရှာတတ်တယ်အခွင့်အရေးတွေကိုပူပေါင်းပြီးတော့ပဲပစံရှာတတ်တဲ့ဒူတွေနောက်ဆုံးရက်ခွက်ကျိုရက်ခွက်ကြားမှာပါနှလုံးသုံးလုံးရောင်းနေတဲ့ဒူတွေကိုပါလက်ဖြန့်တောင်းပြီးတော့သရောင်းစားပဲလုတ်တတ်တဲ့ဒူတွေကအိမ်တလုံးတောင်မဆောက်ဘူးတဲ့တန်ဖိုးပြီးတော့အိမ်ရဲ့တန်ဖိုးနားမလည်တော့ကျွန်တော်တို့ပြည်သူတွေနှစ်ပေါင်းများစွာချွေးနဲ့စာနဲ့စောက်ခဲ့တဲ့အိမ်တွေကိုလွယ်လွယ်ဖျက်ဆီးနေတာဆိုတော့အဲ့ဒီထီးချိုင်းမြို့ကိုပေါင်900ဘုံတွေနဲ့ကျဲသွားတာအဲ့ဒီထီးချိုင်းမြို့မှာဘသူတွေရှိနေလို့လဲကျွန်တော်တို့ပြည်သူတွေလည်းထီးချိုင်းမြို့မှာမရှိတော့ဘူးကျွန်တော်တို့အဲ့မှာပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေလည်းမရှိတော့ဘူးဆိုတော့အဲ့ဒီထီးချိုင်းမြို့မှာလည်းပဲသူတို့ကထီးချိုင်းမြို့ကိုဒုတိယအကြိမ်လာရောက်တိုက်ခိုက်မလားဆိုတဲ့စိုးရုံကြောက်လန့်စိတ်တွေနဲ့ရန်တမ်းပြီးတော့ဘုံကျဲနေတာကိုကျွန်တော်ကဒီနေ့ပြောပြချင်တာကျွန်တော်ပြောပါတယ်ဆိုတော့ကျွန်တော်ရဲ့မိဘပြည်သူတွေရဲ့ပေါ်ရဲ့ဘက်တွေအထူးသတိပြုဆင်ခြင်ပေးပါဒီနေရာမှာကျွန်မဖက်စစ်တက်ကသူတို့စိတ်แท้တင်ရလုံနေတဲ့စစ်ရှုံးအဖွဲ့စစ်ယူအဖွဲ့ဆိုတာကိုလည်းကျွန်တော်တို့တွေ့မြင်ခဲ့ပြီးသားခွေးရုပ်ကောင်တို့မဲမဲမြင်ရလိုက်ကြိုက်နေတာဖြစ်တဲ့အတွက်အထူးသတိပြုဆင်ခြင်ပေးပါကျွန်တော်ရင်မိပါပြီနောက်ဆုံးညီကုန်းချုပ်တစ်ခုပြောချင်ပါတယ်အဲ့ဒါကတော့ဒီပဲရင်မျိုးသိတိုက်ပွဲကိုပဲကျွန်တော်ဆက်ပြီးတော့ပြောရင်းနဲ့ဒီပဲရင်မှာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်2ဦးညမျက်စွာအသက်ပေးလှူခဲ့ရအဲ့ဒီတိုက်ပွဲမှာတိုက်ပွဲဖြစ်တဲ့အချိန်မှာကျွန်တော်တို့ရဲ့ရဲဘော်တအူးထိခိုက်သွားတဲ့အကြောင်းကိုကျွန်တော်ကပြောချင်တာကျွန်တော်ရည်ပါတယ်။အ
ကျွန်တော်မျိုးသိမ်းတိုက်ပွဲတွေရဲ့အနောက်မှာကျွန်တော်တို့ရဲဘော်လူငယ်တွေပြစ်ဆက်မှုတွေအများကြီးရှိနေတယ်ဆိုတာမျိုးဒါကြောင့်မနေ့ကလည်းကျွန်တော်ပြောပြီးသားကျွန်တော်တို့မျိုးကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်မျိုးကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ကျွန်တော်တို့လွယ်လွယ်ကူကူစုတ်ခွာခဲ့တယ်လို့မထင်ပါနဲ့ကျွန်တော်မြင်ပါဒီအကြောင်းတွေကိုကျွန်တော်မနေ့ကဗီဒီယိုမှအကျဉ်းတွင်းရှင်းပြခဲ့ပြီးသားကျွန်တော်တို့စီးပြူဟာတဲမှာထဲသွင်းရေးဆွဲပြီးသားဆိုတာလည်းကျွန်တော်တင်ဆက်ခဲ့ပြီးဟုတ်ပြီဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့အဲ့ဒီမြို့သိမ်းတိုက်ပွဲမှာကျွန်တော်တို့အသက်20အရွယ်ရဲဘော်လူငယ်တွေကမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့အချိန်မှာကျွန်တော်တို့နေမြေရှင်းလင်းရေးလုပ်နေစဉ်အဲ့ဒီအချိန်မှာပဲကျွန်တော်တို့ရဲသားပြည်သူတွေရဲ့အိမ်မှာပုံအောင်နေတဲ့စစ်ခွေးကကျွန်တော်တို့ရဲ့ရဲဘော်ကိုချောင်းမြောင်းပြီးတော့ပြစ်ခတ်လိုက်တာကျွန်တော်တို့ရဲ့ရဲဘော်ထိသွားပါတယ်အဲ့ဒီရဲဘော်ကိုတက်ဆွဲခဲ့တဲ့ရဲဘော်ကလည်းထပ်ပြီးတော့ထိသွားတယ်ကျွန်တော်ရေးပြပါတယ်အဲ့ဒီရဲဘော်ညီကိုနှစ်ယောက်မြင့်မြတ်စွာအသက်ပေးလူခဲ့ရပါတယ်ကျွန်တော်ပြောချင်တာကကျွန်တော်တို့ကမြို့ကိုတိမ့်နေမြို့ကိုတိုက်တယ်ကျွန်တော်တို့မြို့မှာရှိတယ်ကျွန်တော်တို့ရက်ကွက်အတွင်းမှာရှိတယ်အိုးအိမ်တွေကိုကျွန်တော်တို့ဖျက်ဆီးတာကျွန်တော်တို့ထိခိုက်သွားတာပေါ့လုံးဝမလိုချင်ဘူးဆိုတော့အဲမဲ့ဖက်စစ်ခွေးတွေကအဲ့လိုမျိုးအိမ်ထဲမှာပုံအောင်ပြီးတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုတခိုးချင်းတခိုးချံနဲ့ချောင်းချောင်းပစ်ခတ်သွားလို့ကျွန်တော်တို့ရဲဘော်အသက်20ရဲဘော်လေးအပါဝင်ရဲဘော်2ဦးကြာဆုံးခဲ့တယ်ကျွန်တော်ပြောတာဒါကိုပြောချင်းကကျွန်တော်တို့မြို့ပြည်သူတွေသိရှိဖို့လဲပါတယ်နောက်တစ်ခုကကျွန်တော်အကြမ်းမဖက်စစ်ခွေးတွေရဲ့လော်ဘီတွေကအဲ့ဒီဒီပေးရင်တိုက်ပွဲမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အယောက်900ကြာဆုံးခဲ့တယ်လို့သူတို့ကသတင်းတွေထုတ်ပြန်ထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့ဒီအချိန်တွေကိုကျွန်တော်ကဝေပြပြထင်ထင်ရှားရှားဖြစ်အောင်ကျွန်တော်တင်ပြခဲ့ခြင်းဖြစ်တဲ့ဒီပန်းရင်းမျိုးသိမ့်တိုက်ပွဲနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်အသေးစိတ်ကိုတော့ကျွန်တော်ရဲ့ Telegram မှာဝေအောင်ကြည့်ရှုပေးပါကျွန်တော်လည်းပါဟုတ်ကဲ့ပါဒီကနေ့မှကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်တို့မန်လီတွင်းထဲမှာရှိတဲ့အကြမ်းဖက်ဖက်စစ်ခွေးနဲ့ပတ်သက်တဲ့သူတွေအကုန်လုံးတတိထားခမားတို့ကျွန်တော်တို့ပြပေးတော့မယ်နောက်တစ်ခုရန်ကုန်တွင်းထဲမှာရှိတဲ့ရန်ကုန်တိုင်းနဲ့ရန်ကုန်တိုင်းထဲမှာရှိတဲ့မြို့နယ်အတွင်းထဲမှာရှိတဲ့ဖွေအုပ်ပြီးတော့အုပ်ကြီးတွေပြီးတော့အဲ့ဒီမှာရှိတဲ့ကျမဖက်စစ်ခွေးထောက်တိုင်တွေရဲ့သတင်းကိုလည်းပဲကျွန်တော်တို့ရန်ကုန်တိုင်းကတောင်းဆိုထားပါတယ်ဆိုတော့ရန်ကုန်တိုင်းတွင်းထဲမှာရှိတဲ့အုပ်ကြီးတွေရဲ့စာရင်းကိုမြ мян လေးပြဖို့လိုက်ပါကျွန်တော်ပြောရတယ်အဲ့ဒီပြဖို့ရမယ် link ကကျွန်တော်ရဲ့ Telegram မှာရှိပါတယ်ကျွန်တော်ပြပါတော့အကြံကုန်တိုင်းနဲ့ပတ်သက်ပြီးလဲကျွန်တော်ပြောပြပြီနော်ဟုတ်ပြီကျွန်တော်ရေမိပါလေဒါဆိုရင်တော့လက်ရှိအခြေအနေမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရတနိုင်ငံလုံးနေပါကျွန်တော်တို့တိုက်ပွဲတွေဆင်နှွှဲနေပြီဆိုတာကိုလည်းကျွန်တော်မိပါလို့ကျွန်တော်ပြောခဲ့ပြီးသားကျွန်တော်အရှိန်မှာပြောသလိုမျိုးလေးလာတာတိုက်ပွဲအတွင်းမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေဘလို့မျိုးဆွမ်းဆောင်ရည်တွေကိုလုံပြနိုင်လဲဆိုတာကိုကျွန်တော်စရင်နဲ့အင်းနဲ့တိကျစွာကျွန်တော်ဖော်ထုတ်ခဲ့ပြီးဖြစ်ပါလေဒါကြောင့်ကျွန်တော်ရဲ့မိဘတွေညီကိုတို့ကျွန်တော်တို့အဆုံးသက်တိုက်ပွဲအတွက်ကျွန်တော်တို့အစွမ်းကုန်ယုံကြပါစို့အစွမ်းကုန်ဝမ်းကြွပါစို့လို့ဖိတ်ခေါ်ရှင်တယ်ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသက်ချင်ပါတယ်လက်နေပြီစပင်းကြောက်တဲ့ဒီချိန်ဒီကာလမှာကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းဘေးအန္တရာယ်ကင်းရှင်းပါစေကြောင်းလေးလေးနက်နက်ဆုတောင်းရှင်တယ်